မိုင်းတဲ့အနေနဲ့အမေရိကန်ဒေါ်လာ1ဘီလီယံကျော်ယင်းနှီးမြှုပ်နှံထားပြီးကာကွယ်ရေးဦးစီးချုပ်ရဲ့သားဖြစ်သူရှယ်ယာပါဝင်ခြင်းမရှိကြောင်းကိုမိုင်းတဲ့ရဲ့ပြည်မဆက်ဆံရေးအရာရှိချုပ်ဦးစော်မင်းဦးကဇွန်လ21ရက်နေ့ကပက်ရာရဲ့ဟိုတယ်မှာပြုလုပ်ခဲ့တဲ့မီဒီယာများတွေ့ဆုံရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။လက်ရှိချိန်မှာတာဝါတိုင်ပေါင်း 9,000 ကျော်တည်ဆောက်ထားပြီး 2018 ခုနှစ်အကုန်မှာတာဝါတိုင် 6,000 ကျော်တည်ဆောက်ရန်မျှော်လင့်ထားကြောင်းသိရပါတယ်။ကာကွယ်ရေးဝန်ကြီးဌာနကိုစားပြုမြန်မာစီးပွားရေးဥပိုင်ကော်ပိုရေးရှင်းက nominate လုပ်လိုက်တဲ့ဒီ star height က28ရိုင်းလုံးပါပါတယ်။ကျွန်တော်ကာကွယ်ဝန်ကြီးဌာနဆိုတာအစိုးရပဲဖြစ်ပါ။ကျွန်တော်တို့ရဲ့ဥစားဒီကာကွယ်ဝန်ကြီးဌာနကိုစားပြုမြန်မာစီးပွားရေးကော်ပိုရေးရှင်းကိုကျွန်တော်သွားတာဖြစ်ပါ။ကျာအဲ့ဒီကာကွယ်ဝန်ကြီးဌာနအပေါ်မှာဒီကြားဘယ်လိုမျိုးရောက်လာလို့စာပြည့်ရဲ့တားတော့တော့ဖြေရခက်တာရှိတာအဲ့တော့ bye bye လုံးဝမရှိပါဘူး။မိုင်းတဲအနေနဲ့ပထမဦးဆုံးဖုံးခေါ်ဆိုမှုစံသက်ခြင်းကို2018ခုနှစ်ဖေဖော်ဝါရီလ17ရက်နေ့ကနေပြည်တော်မှာပြုလုပ်ခဲ့ပြီး2018ခုနှစ်မတ်လ15ရက်နေ့ကနေပြည်တော်ကရင်ပြည်နယ်နဲ့ပဲခူးတိုင်းဒေသကြီးအစီပိုင်းတို့မှာဆင်းကက်များကိုစတင်ရောင်းချပေးခဲ့ကြောင်းသိရပါဗျ။ရန်ကုန်ပါဝင်တနိုင်ငံလုံးတိုင်းဒါအနေဖြင့်မိုင်းတဲအနေနဲ့ဆင်းကက်မိတ်ဆက်အသုံးပြုခြင်းကိုဇွန်လ9ရက်နေ့မှာပြုလုပ်ခဲ့ပြီးလက်ရှိအချိန်မှာအသုံးပြုသူပေါင်းတသန်းကျော်ရှိကြောင်းသိရပါဗျ။မိုင်းတဲမိုက်တဲ့ package အစီအစဉ်မှာလဲ operator အားလုံးများအနေစိတ်ဝင်စားစရာဖြစ်ခဲ့ပြီးပထမတစ်လအတွင်းမှာကြက်4000ကြက်ဖြင့် internet အတွက် 5G နဲ့ဖုံးပြောခြင်းတို့အတွက်မိနစ်250မိုင်းတဲအချင်းချင်းအသုံးပြုခွင့်ကိုရရှိမှာဖြစ်ပါတယ်။မိုင်းတဲကုမ္ပဏီဟာမြန်မာနဲ့ BNN နှစ်နိုင်ငံကုမ္ပဏီများမှပူးပေါင်းတည်ထောင်ထားတဲ့ operator တစ်ခုဖြစ်ပြီးမြန်မာဆက်သွယ်ရေးဈေးကွက်ဆိုင်ရာအသိအမြင်များကိုမြန်မာကုမ္ပဏီများဘက်မှတာဝန်ယူဆောင်ရွက်ရမှာဖြစ်ပြီးတော့ BNN ဆက်သွယ်ရေးကုမ္ပဏီမှနည်းပညာပိုင်းကိုတာဝန်ယူဆောင်ရွက်ခြင်းဖြစ်ပါတယ်။